alam mami kelam ah. Diri kajau miao ijen alih ka. Kumudau kumasa deh. Dom yu ni deh, lila ni deh, cawe mesuri dua. Cenoru ye kumudane ma pare. Da hadiku. Kong kong ni lah, makong no lah bono. Cawe di hadiku. Yang lese si deh, ni lah ni ujau miao ijen mare. Da cawe ye hadika. Lasi cawe dom yu ni deh. Cini bono. Da kong ni lah.แต่ถ้ามาบอกเจ้าว่าฮัตเด็กฮัตเด็กก็ช่วยมือเรื่องนี้วิลาบ่เนาะถ้าเรียกเจ้าดีสิสิเรนนิลานี่พี่ป่าเลยถ้าสิสิเรอะไรเจ้าดีวิดีโอเลยมาสิสิเรปงนั้นมีเจ้ามีอะไรจะมาเลยโอเคไอ้ส่วนเนาะถ้าเจ้าเนี่ยดูไลฟ์ลีลาจิโร่ยาวาเลยถ้าพระมาอุดมนิลานั่นเจ้าดีเซียมดีอันนี้วิจารณ์สิสิมาพี่ป่าเลยดูดีอันนิลานั่นจ้าเราเจ้าดีโซเวลีเด็กคู่ต้องอยู่วิโร่เจ้าสิ่งที่เราอยากมาเลยเนาะโอเคที่นี่เรื่องเราได้ปุ๊บมาต้องอยู่ในเรื่องไม่สุดเดียวเราได้ทีวีได้พิบาร์เลยเนาะแต่คุณมาคุณดาวสัตย์เองต้องอยู่ในเรื่องไม่สุดเดียวกูทีวีดูเรื่องจะมีอะไรเจียมพิบาร์เลยแต่ฮัตเด็กก็จะวิ่งสัตย์มาเชียงยี่จีวาเลยแต่เจ้ามูฮัตเด็กกูเยสัตย์มาชินเลยฮัตเด็กก็กองลามกองลาบ่เนาะจะมีอะไรแบบบ่เนาะจะเสียสิบเอ็นเอาบุบีกองมาเลยเนาะโอเคไอ้ส่วนเนาะประมาณนี้แล้วนี่เราจะตัวจีจามเนาะประมาณนี้แล้วนี่เราจะดีมาดีนี่อะไรมาโอ้จังหวะ CMD โอ้จังหวะย้ายเทเลมเนาะ CMD บ่เนาะ CMD sorry CMD ย้ายเทวิจังหวะดีมาเนาะที่บอมมาสีไว้เนาะที่กองนี้เราจังหวะไล่ไปเนาะโอเคที่กองนี้เราเหมือนบีบีส่วนดีนี่มาโอ้จังหวะแต่ย้ายเทียมเนาะย้ายเทียมมาจะเราไปเลยสุดโอ้W W M I C ย้ายเทมเนาะ W M I C โอเคเนาะอันนี้จะเอาดีมาสปีดที่จะช้าเลยไหมโอเคเนาะสปีดที่จะช้าบีโซดีมาย้ายเทมมาจ้า D I S K D R I V E บ่เนาะ This drive บ่เนาะโอเคดีกว่าย้ายเทมวิธีจะช้าไหมช้าบีส่วน G E D โอเคย้ายเทวีดอจงสปีดจะช้าไหมโอเคช้าบีส่วนดีบ้างมาส่วน S T A T U S ปอนอ์สเตตัสโอเคดีกว่าย้ายเทวีส่วนจงวันนี้มาโอ้ sorry ก็มาเรียนจะไปไหนไหมเนาะโอเคเดี๋ยวไปวิดีโอพิเศษเนาะมาจะเราจะว่าโมเดลสวัสดิ์เทมเนาะจะว่าจะโมเดลสแตนดาร์ดโมเดลบ่เนาะถ้าจะมาลุโมเดลย้ายเทมไหม D E R เนาะ M O D E R โอเคที่กองนี้อยู่ที่ดูดีย้ายเทไรไปไหมเนาะโอเคดีด้านย้ายเทพิเศษจะว่าอินดาร์ดเข้าไหนไหมโอเคถ้าส่วนจะว่าโมเดลอะถ้าสแตนดาร์ดโมเดลพี่เดียบ่เนาะถ้าจะมาลุจะว่าดีฮัตเดมาส่วนโอเคเลยบ่เนาะดีมาโอเคเลยตัวแบบยาวไปดาเกี่ยวดีคู่คู่เพื่อนนี่เลยส่วนเนาะตียาบาลีไหมเนาะดาดีมาส่วนจะว่าโอเคยาวนี่เลยโอเคดีอ่ะจะรอนิลานี่เต็มอยู่วะเนาะดีกว่าจะรอรวยเลยจะว่าดี CMD ย้ายเทวีแล้วจะว่าดีกุมารเทียนี่วิโรวิมิจิยาวะเนาะย้ายเทียนมาจะรอ W M I C D I S K D R I V E G E D S D A T U Sดีมาจังหวะก็มาเลยทำไหม M O D E L เนาะโอเคดีเราได้ย้ายเทวีจังหวะอินดักเข้าไล่ได้บ้างเนาะโอเคดีจ้าเรียกแต่นี่ยังจะมีอยู่บ้างเนาะแล้วถ้าจะคู่กับจะเราดีจังหวะชอบไปเที่ยวต้องอยู่วิโรจังหวะถ้าเสียเสียเดียนี่ยังเรียกปูวิโรเลยก็มาเนาะตรงนั้นมีอะไรต้องอยู่จังหวะเลยโอเคไอ้ดีสุดเนาะแต่ปัญหาอุดมนี่จังหวะดีชอบไปดาวน์โหลดเด็กปงนั่นอยู่จังหวะบ้างเนาะโอเคจังหวะดีกูมีอะไรมาชินเลยเพราะซาลีอุปนัยบ้างเนาะถ้าจะเนาะมาจะเนาะGoogle Chrome บ่เนาะ Google Chrome ต้องอยู่เด้แต่ไม่สุดว่าจะเนาะดีอัชชาโมเดลไฟน์นู่นบ่เนาะดีอัชชาเพราะเราต้องอยู่นี่เลยส่วนเนาะดีกว่าตัวมาจะจังหวะ Google เดียวตัวอะไรบ้างเนาะ Google เดียวตัวยาวแบบนี้โอเคดีเนี่ยมาจังหวะย้ายเทียมมาจะเนาะ D O W โอเคดาวน์โหลดบ่เนาะดีมาส่วน Hard Disk บ่เนาะ H A R D เนาะ D I S Khadit s e n
TINAL okay no ဒီလိုလေးရိုက်ထည့်လိုက်ပါမယ်နော် download hard disk နော်ဒီကောင်လေးရတော့သူ့ရဲ့ website ထဲကိုကျွန်တော်ဝင်มาဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီတိုင်းလေးကျွန်တော်ရိုက်ထည့်လိုက်မယ် okay enter ခောက်လိုက်မယ် enter ခောက်လိုက်ရင်ဒီအပေါ်ဆုံးမှာရှိနေတဲ့သူ့ရဲ့ website လေးပါနော်ဒီကောင်လေးထဲကျွန်တော်ဝင်လိုက်မယ် okay ဒီကောင်လေးထဲဝင်လိုက်ပြီဆိုရင်တော့ဒါသူကတော့ဒီ full version အနေနဲ့အသုံးပြုမယ်ဆိုရင်တော့ကျွန်တော်ဒီကောင်လေးပေါ့နော်ဒီ set တဲ့ဆိုတဲ့ဒီကောင်ဒီဖိုင်လေးကိုကျွန်တော်ဒေါင်းလုဒ်လုပ်အောင်ပါပါဒါ for devil ကကြတော့ကျွန်တော်အခုတုံးမှဒါ version အပြည့်မဟုတ်ဘူးเนาะအခုတုံးမှအခုကျွန်တော် run မှာဖြစ်ပါတယ်เนาะသူကကြတော့အမ်ကျွန်တော်စက်တဲ့လေးလေးမလေးဘူးเนาะဒါကိုအသုံးပြုကျင်တဲ့အချိန်မှာကျွန်တော် run ပြီးအသုံးပြုမှာပါဒါသူကတော့အမ်ကျွန်တော်ဒီ activate လုပ်တဲ့သူ့ရဲ့ serial key တွေကတော့သူကဒါရောင်းနေတဲ့သူတွေပေါ့เนาะဒီဘက်မှာလည်း binance ဆိုတာသူပြထားတယ်ဒါရောင်းတဲ့ version တွေဖြစ်ဖို့များပါတယ်เนาะဒါပေမဲ့ကျွန်တော်ကဒါအမြဲတမ်းကျွန်တော်ရဲ့ဒီ set ထဲကိုအများတန်းထည့်တာမှမဟုတ်ဘူးကျွန်တော်ကဒီတစ်ခါတလေလောက်ပေါ့နော်ကိုစစ်ဆေးခြင်းတဲ့အချိန်နောက်မှာဒီ hard disk ကို hard disk ကိုစစ်ဆေးခြင်းတဲ့အချိန်နောက်မှာကျွန်တော်ကကြည့်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တော့ဒီမှာဒီ affordable ဆိုတာလေးကိုကျွန်တော်က download လုပ်လိုက်ပါနော်ဒီ zip file ကို download လုပ်လိုက်ပါ download ဆိုတာလေးကိုနှိပ်လိုက်ရင်သူကပြပါလိမ့်မယ်ခဏလေးစောင့်ကြည့်လိုက်ပါနော်ဒီမှာဆိုရင်သူက click here to download the file ကျွန်တော်ဒီနေရာလေးကိုကျွန်တော်ကလေးလိုက်မယ်ဒါဆိုသူကဒီနေရာကိုဒါဒေါင်းလုဒ်လုပ်နေပါပြီเนาะဒါသူ့ရဲ့ file size ကလည်း 36.5 megabyte ဖြစ်ရောเนาะโอเคအဲ့ဆိုတော့ကျွန်တော်တော့ဒီမှာဒါဒေါင်းလုဒ်လုပ်ပြီးသားရှိတယ်ပေါ့เนาะโอเคအဲ့ဆိုတော့ဒီကောင်လေးကိုကျွန်တော်ကဒါ portable ဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုဒါ devil လေးခောက်လိုက်လေးရပါပြီเนาะ devil လေးခောက်လိုက်မယ် devil လေးခောက်လိုက်ရင်သူကဒီအနေထားတိုင်းပေါ်လာလိမ့်မယ်ဒါဒီဆိုသူက file ကြီးအများကြီးပေါ်သွားရင်เนาะအများကြီးတဲမှာမှာကျွန်တော်ကဒါသူ run မှာကျတော့ကျွန်တော်ဒီကောင်လေးပါနော်ဒီမှာကြည့်ကြည့်လိုက်ပါနော်ဒီကောင်လေးကိုကျွန်တော် run မှာဖြစ်ပါတယ်နော်ဒီကောင်လေးကို run ပြီးတော့စစ်ဆေးမှာဖြစ်ပါတယ် okay သူ့ကိုကျွန်တော် table လေးခောက်လိုက်မယ် table လေးခောက်ပြီးဒီမှာ yes ပေးလိုက်ပါမယ်နော် yes ပေးလိုက်ပြီဆိုရင်ဒါကျွန်တော်ရဲ့ hard disk speed ကိုသူပြပါလိမ့်မယ်နော်ဒါကျွန်တော်ရဲ့ hard disk ပါဒါအခုကျွန်တော်လက်ရှိအသုံးပြုနေတဲ့ hard disk ပေါ့နော်ဒါသူ့ရဲ့ကျောင်းရဲ့ကျောင်းအแทမှာရှိနေတဲ့ hard disk ရဲ့အခြေအနေကိုသူကပြောပြမှာဖြစ်ပါတယ်နော်ဒီမှာဆိုရင်သူကရာနှုန်းပြည့်ကျောင်းဒီ hard disk ကျမ်းမာကြီးပေါ့နော်ပြောရမယ်ဆိုရင်တော့ဒါကောင်းတယ်အပူချိန်လဲသူကအသင့်တယ်ပေါ့နော်အဆင်ပြေတယ်ကောင်းတယ်ပေါ့နော်သူပြတယ် okay ဒီဘက်မှာဆိုရင်လည်းကျောင်းရဲ့ဒီသူ့ရဲ့ဒီအပူချိန်ပေါ့နော်အပူချိန်တွေကိုကျောင်းဒီပြန်ပြဒါကြည့်တဲ့နေလေးပေါ့နော်ဒီကောင်လေးကြည့်မယ်ဆိုရင်လည်းဒါသူကတော့အဆင်ပြေတယ်ပေါ့နော်ကောင်းတဲ့ဘက်မှာပါတယ်ဒါဒီဘက်ကကောင်းနေရတော့ဒါမိတ်ဆွေတို့အနေနဲ့ကိုလိုက်ပြီးစစ်ဆေးနေတယ်ဆိုရင်လိုက်ကြည့်ကြည့်ပေါ့နော်ဒါတွေကတော့ဒါတွေလည်းအများကြီးရောကျွန်တော်တို့တန်ကျွန်တော်ရဲ့တိတ်တော့မသိပါဘူးဒါတွေကကြည့်မယ်ဆိုရင်အဓိကတော့ကျွန်တော်ညာတော့အဖြစ်ကြည့်တာတော့ဒီကောင်းကိုကျွန်တော်ကြည့်တယ်ဒါအပူချိန်လေးပေါ့နော်ဒီကောင်းလေးကြည့်တယ်ဒီမှာဆိုရင်ကျွန်တော်ရဲ့ဒီ C drive နဲ့ဒါ E drive ဆိုတော့ကျွန်တော်အထက်မှာရှိတာ drive နှစ်ခုပေါ့နော်အဲဒီမှာသူက free speed ပေါ့နော်ဒီမှာကျွန်တော်ရှိနေတဲ့ speed ကိုသူပြပါတယ်အများကြီးပဲပေါ့နော်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်သူရဲ့ဒီ information ပေါ့နော်ဒီကောင်လေးလည်း like ပြီးစစ်ဆေးကြည့်လို့ရပါတယ်နော်ဒီမှာ total site မှာဆိုရင်လည်း blog ရှိတယ်ပေါ့နော်ဒါတွေကို like ပြီးကျွန်တော်ကြည့်လို့ရပါတယ်အဲသူရဲ့ဒီ model ဒီပေါ့နော်ဒီဘက်မှာဆိုရင်ကျွန်တော်တို့ဒီလက်ရှိအလုပ်လုပ်နေတဲ့ပုံစံတွေကိုသူကပြပါလိမ့်မယ်နော်ဒါရီတော့ဒါမိတ်ဆွေတို့အနေနဲ့ကကြတော့ဒီမှာဆိုရင် long ဆိုတာကတော့မရှိဘူးပေါ့နော်ဒီမှာ no block plan သူပြတယ် okay ဒီရကကြတော့ကျွန်တော်တို့ဒီနီးလန်းလေးကကြဘယ်လိုလဲဆိုတော့ကျောင်းရဒီ hard disk ထဲ hard disk ကအဲတခါလေးမှာဆိုရင်တော့ဒီကျွန်တော်တို့က window တင်တယ်ဒါ window တွေအပြောင်းလဲတွေကျွန်တော်တို့တုံးညတယ်ပေါ့နော် window 7နဲ့ window 8ခဏခဏကျွန်တော်တို့ကဒါပြောင်းပြီးအသုံးပြုတယ်ဆိုရင် window တင်တဲ့နေရာမှာလဲကျွန်တော်ဒီကျောင်းရဲ့ဒီ hard disk ပေါ့နော်ဒီ drive ဒီပေါ့နော်ဒီ drive ဒီပေါ်တယ်ဆိုရင်ဒါ format ချပြီးတော့အသုံးပြုတာတော့ပိုပြီးကောင်းပါတယ်နော်ဒါ format မချဘဲနဲ့ကျွန်တော်က window တစ်ခုပြောင်းလိုက်တစ်ခုတင်လိုက်ကျွန်တော်ကအပြောင်းလဲနေတဲ့တုံးနေမှာဆိုတော့ကျောင်းရဲ့ hard disk ကကြာရင်သိပ်ပြီးတော့ကောင်းမှာမဟုတ်ဘူးပေါ့နော် okay ဒီမှာကျတော့ကျွန်တော်က window ကတော့ကျွန်တော်ပြောင်းတယ်ခဏခဏတော့ပြောင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒီ window တင်တဲ့အခါမှာဆိုရင်ကျောင်းရဲ့ဒီ drive ဒီကိုကျွန်တော်က format ချတာဖြစ်ပါတယ်နော်
ဒါဖုံးမချပြီးအသုံးပြုရတော့ပို့ပြီးအဲကောင်းနိုင်မယ်လို့ထင်တယ်ပေါ့နော်ကျွန်တော်ကတော့ဒီလိုမျိုးပဲကျွန်တော်ဖုံးမချတယ်ဒါကြောင့်ဒီမှာဆိုရင်လည်းကျွန်တော်ရဲ့ဘူချင်းကြီးမှာဆိုရင်လည်းအဆင်ပြေတယ်သူကကျမ်းမာကြီးဆိုရင်လည်းဒီဟာရလုံးကြီးတော့ကောင်းတယ်ပေါ့နော်ဒါဆိုကျွန်တော်ဒီကွန်ပျူတာဆိုရင်လည်းဒီခဏခဏပဲကျွန်တော်ဝင်းဒိုးတင်တယ်ဝင်းဒိုးတွေပြောင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဖုံးမချပြီးတော့ကျွန်တော်အသုံးပြုတာဖြစ်ပါတယ်ဒါကြောင့်လည်းအခုမှဒီကွန်ပျူတာကိုစတင်အသုံးပြုနေတဲ့ဒါလေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းဒါအကယ်၍ကျွန်တော်ကဒီ window အပြောင်းလဲလေးတွေနဲ့သုံးတဲ့အခါနေမှာဆိုရင်အဒီကျွန်တော်ရဲ့ဒီ drive တွေပေါ့နော်ဒီကောင်လေးတွေကိုကျွန်တော်ဒီ format ချပြီးတော့အသုံးပြုကြည့်ပါနော် format ချပြီးအသုံးပြုရင်အအဆင်ပြေပါလိမ့်မယ်နော်အတခုခုကျွန်တော်ကဒီမှာတိတ်အဆင်မပြေဘူးဆိုရင်သူကဒီနေရာမှာပြလိမ့်မယ်နော်ဒါသူ့ရဲ့ကျွန်တော်မှာဆိုရင်တော့သူ့ရဲ့ကျမ်းမာကြီးကလည်းရာနှုန်းပြေရှိတယ်သူရဲ့ဒီကျောင်းဦးရဲ့ဒီအပူချိန်မှာဆိုရင်တော့ဒါအသင့်တင်ပေါ့နော်40နှစ်အသင့်တင်ရှိနေပါတယ်အဒီအကယ်၍မှာအဆင်မပြေဘူးပေါ့နော်ကျမကြီးတိတ်မကောင်းဘူးဆိုရင်တော့သူကသူ့ရဲ့ယာကန်တော့သူပြပါလိမ့်မယ်နော်ဒါကြောင့်ကျွန်တော်အမြဲတမ်း format ချပြီးကျွန်တော်အသုံးပြုတာဖြစ်ပါတယ်နော်โอเคအဲ့ဆိုတော့ကျွန်တော်ဒီဗီဒီယိုလေးကတော့ကျောင်းဦးရဲ့ဒီဒါ update ကကျွန်တော်ဒီတစ်ခုတည်းပဲရှိတာပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒီဟာဒီတစ်ခုတည်းပဲသူပြတာဖြစ်ပါတယ်နော်အဲဒီမှာဆိုရင် update ဖြစ်ပေါ့နော်ကျောင်းဒီမှာရှိနေတဲ့သူ့ရဲ့အဖြစ်ကပါကဖြစ်ပါရယ်နော်465.8ပေါ့နော်ဒီကောင်ရှိပါတယ်โอเคအဲ့ဆိုတော့ကျွန်တော်ဒါတွေလဲဒီမကြည့်ရသေးတဲ့အကြောင်းမိတ်ဆွေတွေလဲဒီကျွန်တော်အများတန်းလေးပေါ့အများတန်းဆိုပြီးမှကျွန်တော်ဒီ2လတခါတော့1လတခါဖြစ်ဖြစ်2လတခါဖြစ်ဖြစ်ပေါ့နော်ကျွန်တော်ရဲ့ header လေးတွေကိုဒီလိုမျိုးလေးစစ်ဆေးကြည့်ခြင်းနဲ့ဆိုရင်တော့အဆင်ပြေပါတယ်နော်โอเคအဲ့ဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဒါကွန်ပျူတာကိုအခုမှစတင်လေ့လာနေတဲ့အသုံးပြုနေတဲ့ကျောင်းရဲ့မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကျောင်းရဲ့ဗီဒီယိုလေးတွေကအခုမှစတင်လေ့လာနေတဲ့ကျောင်းရဲ့မိတ်ဆွေတွေအတွက်တောင်းတနေရလေးတွေမှာအထောက်အကူဖြစ်လို့ကြိုက်နှစ်သက်တယ်ဆိုရင်ဗီဒီယိုလေးရဲ့အောင်နာလေးမှာရှိနေတဲ့အနီအောင် subscribe လေးနဲ့ခေါင်းလောင်းလေးကိုမနှိပ်ရသေးဘူးဆိုရင်တော့တစ်ချက်စီတော့နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာ။ဆက်လက်ပြီးတော့လည်းကျောင်းရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်။အားလုံးပဲကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ။